ဒီတစ်ပတ် AR ဒိတ်လိုင်းမှာတော့နေမှာကျင်းကျနေတဲ့တိုက်ခံဒီမိုကရေစီခေါင်းဆောင်ဒေါ်ဆန်းစုကြည်နိုဝင်ဘာလ13ရက်နေ့မှာလွတ်မလွတ်ကိစ္စကိုကျွန်တော်တို့ဆွေးနွေးကြမှာဖြစ်ပါတယ်။ပြီးခဲ့တဲ့ပတ်ကမြန်မာနာဖတ်စစ်ဆိုရဲ့အစ်မြင့်အရာရှိကြီးတူကိုကိုးကားပြီး AFP သတင်းဌာနကနေရေးသားဖော်ပြခဲ့တာကတော့နိုဝင်ဘာလ13ရက်နေ့မှာတိုက်ခံဒီမိုကရေစီခေါင်းဆောင်ဒေါ်ဆန်းစုကြည်ကိုတွတ်ပေးမယ်လို့ရေးသားဖော်ပြခဲ့တာတွေ့ရပါတယ်။ဒါနဲ့ပတ်သက်ပြီးကျွန်တော်တို့အတူပါမယ်ဆွေးနွေးမယ်သူတွေကတော့ARD သတင်းတောက်ကိုဝေမိုးနဲ့ကိုခတ်တန်တို့ဖြစ်ပါတယ်။ကိုခတ်တန်နဲ့ကိုဝေမိုးရေဒေါ်ဆန်းစုကြည်လွတ်မလာမလွတ်ဘူးလားဒါမှမဟုတ်ဒေါ်ဆန်းစုကြည်ရဲ့လောလောဆယ်နဲ့ချဲချုပ်ချထားတဲ့တက်တန်းကိုထပ်ပြီးတိုးမလာဆိုတော့အားလုံးအစိတ်ဝင်စားစောင့်ကြည့်နေတဲ့အချိန်မှာပဲဒီသတင်းထွက်လာတော့ပေါ့လေ။ဆိုတော့သူ့ကိုလွတ်ပေးခဲ့ပြီဆိုရင်လွတ်ပေးမဲ့အချိန်အားလဲနိုမန်9ရက်မြန်မာနာဖတ်စစ်ဆိုကသူတို့စီမံထားတဲ့ဟလာရွေးကောက်ပွဲကြီးကျင်းပပြီးတဲ့အချိန်ဖြစ်နေတယ်။ဒေါ်ဆန်းစုကြည်ချုပ်ထားတာကလည်းနိုင်ငံတော်လုံခြုံရေးနဲ့အဓိကပတ်သက်နေတာကိုတွေ့ရတယ်။ဆိုတဲ့အခါကျတော့တကယ်လို့များဒေါ်ဆန်းစုကြည်ကိုလွတ်ပေးခဲ့မယ်ဆိုရင်မြန်မာနာဖတ်စစ်ဆိုအနေနဲ့သူတို့ရဲ့လုံခြုံရေးနဲ့ပတ်သက်ပြီးအဓိကဒါရိုက်ပတ်သက်နေတယ်လို့အနေမရှိတော့ဘူးလို့ယူဆတဲ့အချိန်မျိုးလောက်မှာလွတ်ပေးမယ်လို့နိုင်ငံကုန်ခဲ့တဲ့သူများလို့တွက်ဆကြတာကိုကျွန်တော်တွေ့ရတယ်။တစ်ချိန်ထဲမှာပဲသူ့တတန်းကိုပို့ပြီးတော့တိုးပေးလို့ရတယ်လို့ဆိုပြီးတော့လဲတွက်ဆကြတဲ့သူတွေရှိတဲ့အခါကျတော့ကိုခတ်တာအနေနဲ့အခုရွေးကောက်ပွဲကိုနာဖဆစ်ဆိုးကဆင်ထားတယ်။ရွေးကောက်ပွဲမှာလည်းနာဖဆစ်ဆိုးရဲ့ပါတီတွေကနိုင်မှုကအတော်ကိုသိရတာလို့ရှိနေပြီ။ပြီးတဲ့အခါကျမှဒေါ်ဆန်းစုကြည်ကိုလွတ်ပေးလိုက်မယ်ဆိုရင်တော့နာဖဆစ်ဆိုးကအနိုင်နဲ့ပိုင်းရလို့ယူဆလို့ရတယ်။ဒါပေမဲ့တကယ်တကယ်မေးခွန်းကဘာလဲဆိုတော့ဒေါ်ဆန်းစုကြည်လွတ်ခဲ့ပြီဆိုရင်သူမဘာဆက်လုပ်မှာလဲ။နိုင်ငံရဲ့အခွင့်အရေးဘလို့ပြောမှာလဲ။ကိုခန့်နဲ့ဘလို့ထင်လဲအကိစ္စနဲ့ပတ်သက်ပြီးအကယ်၍များဒေါ်ဆန်းစုကြည်လွတ်ခဲ့ရင်ဘာလုပ်မလဲဆိုတာကအခုဒီဘက်မှာလက်ရှိလှုပ်ရှားနေတဲ့သူ့ရဲ့ဒီ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်နဲ့ဆက်ဆက်ပြီးတော့ကျွန်တော်တို့စဉ်းစားရမှာပဲလက်တလုံးမှာတော့ဒီ NLD ကဒီလူထုတွေတဲ့ကိုဆင်းပြီးတော့စည်းရုံးရေးတွေလုပ်တယ်ဟိုဒီအခြေခံဥပဒေနဲ့ပတ်သက်ပြီးရှင်းပြတယ်နောက်ပြီးတော့ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့မဲမပေးရင်လည်းနေပိုင်ခွင့်ရှိတယ်ဆိုတော့သူတို့ရှင်းပြပြီးတော့ဒီကြပိုင်ထဲမှာလူလူနဲ့နှီးဆက်အောင်နောက်တစ်ချက်ကတိုင်းရင်းသားဖွဲ့စည်းရေးနဲ့နှီးဆက်အောင်သူတို့လုပ်နေတယ်ပေါ့ဆိုတော့ကျွန်တော်မြင်တာကတော့ဒေါက်ဆန်းစုကြည်အပြင်ကိုရောက်လာမယ်လွတ်လာမယ်ဆိုရင်လေဒါဒီသူ့နောက်ခံအဖွဲ့အစည်းနဲ့သူနဲ့သူ့လုံးမဲ့အလုပ်တွေကတော့ဒီလိုချိတ်ဆက်ပြီးနေမယ်လို့ကျွန်တော်မြင်တယ်ဒါပေမဲ့အရင်တော့ကလည်းဒေါက်ဆန်းစုကြည်လွတ်ပြီးဆိုရင်မြန်မာနာဖတ်စစ်ဆိုးကအရင်တော့နာဝတအစိုးရပေါ့လေခီးထောက်ဖို့ကိစ္စကိုတော့မှသူကကန့်သက်ခဲ့တာဖြစ်တယ်မလွတ်ခွင့်အချိန်ကလေးကသူတို့ကစပြီးပြောနေတာသူလွတ်ခဲ့ပြီဆိုရင်တော့ခီးထွက်မှာပဲအရင်လိုဒီပင်းရဲ့လိုကိစ္စမျိုးတွေတော့ကြုံနိုင်သေးတယ်ဆိုပြီးတော့အတိုင်းထွက်လာကျွန်တော်တွေ့ရတယ်ဆိုတဲ့အခါကျတော့သူတကယ်ရောအဲ့ဒါတွေသူလုံးနိုင်ပါမလားအခုလက်ရှိအခြေအနေမှာတော့ဒါသူ့ကိုဘယ်လိုဆက်လက်ကိုင်းတွယ်မလဲဆိုတာကဒါဥတန်းရွှေခေါင်းဆောင်နဲ့သူတို့ဘောမှာမူတည်တာပေါ့လေဘိုးချုပ်မူကြီးတန်းရွှေနဲ့သူတခုခုလှုပ်ရှားတော့အကြောင်းပြပြီးတော့ပြန်ထိန်းသိမ့်နိုင်နာတွေလည်းရှိတယ်ဒါကိုလည်းဘာပဲဖြစ်ဒေါ်ဆန်းစုကြည်ကတော့တိမာပဲလေတိမာပဲဆိုတော့အခက်တာအဲ့လိုမျိုးအများကြီးပေါ့နော်သူ့အနေနဲ့ဘလို့ရွေးချယ်မလဲဆိုတာတော်တော်လေးတိမ်တိမ်မှုမှုရှိတဲ့အနေထားခင်ဗျားထောက်ပြသားမှာအရေးကြီးတဲ့အချက်ချက်ကျွန်တော်ပါလို့ကျွန်တော်ထင်တယ်ဘာလဲဆိုတော့ဒေါ်ဆန်းစုကြည်ကိုလွှတ်ရေးမလွှတ်ရေးကိစ္စပုံကိုတူးတယောက်ထဲမှာပဲမူတည်ရလို့ကျွန်တော်ထင်တယ်ဘိုးကြောင့်မီးတန်းရွှေကလွှတ်ချင်တယ်ဆိုရင်လည်းလွှတ်လို့ရတယ်ဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့နှစ်ကဆိုရင်လည်းဂျွန်ရထောကိစ္စပေါ့လေဒီ American ရေကူးသမားတယောက်ကိစ္စနဲ့ပတ်သက်ပြီးဒေါ်ဆန်းစုကြည်ကိုထောင်ထမ်းထပ်ပြီးတော့တိုးတဲ့ကိစ္စမှာဆိုရင်လေနောက်ဆုံးမိတ်ကြတော့ပြည်ထဲဝင်ကြီးဟာဗိုလ်ချုပ်မောင်ဦးကိုရံကတရားဝန်ခံတွေကိုဝင်လာပြီးတော့ဗိုလ်ချုပ်မူကြီးတန်းရွှေပေးတဲ့စာပါဆိုပြီးတော့သူ့ရဲ့ပြည်ထောင်3နှစ်ချမှတ်ထားတာကို18လောက်ပြောင်းရွှေ့တက်မှတ်တာကိုဟာဗိုလ်ချုပ်မူကြီးတန်းရွှေကနေပြောပါတယ်ဆိုပြီးတော့မိတ်ကိုချပေးပါတယ်ဆိုပြောတဲ့ခါကျတော့အခု तू လွတ်မယ်ဆိုတဲ့ကိစ္စမှာလေတိုးတယောက်ထဲမှာပဲတည်နေပုံရပါတယ်ဒါပေမဲ့ကျွန်တော်မေးချင်တာပါလဲဆိုတော့ဟိုသူလွတ်ပြီဆိုရင်တေဂျာတခုကမြန်မာလူမျိုးတွေကလည်းဟာလာအများစုကဒီကိစ္စအရင်ဝမ်းသာကြမှာဖြစ်တယ်ပြောင်းလဲချက်တွေလည်းပြန်ပြီးရှင်းသန်လာနိုင်တယ်နိုင်ငံတကာကလည်းကောင်းကြီးပေးဖို့ရှိပါတယ်ကျွန်တော်မြင်တယ်ဒါပေမဲ့ပြည်ရင်းမှာကြတော့နိုင်ငံရေးအခင်းအကျင်းပြောင်းနေတယ်ဆိုရလေတန်တွေထွက်နေတယ်ဟာလာအလက်ရှင်ပြီးသွားပြီရွက်ကောက်ပဲပြီးသွားပြီဟာလာနိုင်ငံရေးပါတီအာဏာရလာမယ်ဒေါ်ဆန်းစုကြည်နေအချင်းချနေတဲ့ကာလမှာလဲဟာနိုင်ငံရေးအခင်းအကျင်းတွေပြောင်းနေတာကိုကျွန်တော်တွေ့ရတယ်။ဟာအရင်တော့တတရအုပ်စုလို့ပြောတဲ့သူတွေကလဲသူတို့ကိုသူတို့ပင်မရေစီးအုပ်စုနိုင်ငံရေးအုပ်စုတွေမှာပါလာပြီလို့ကြွကြော်လာတာကိုတွေ့ရတယ်။ဒ
အချိန်ထဲမှာပဲသူနဲ့အတူအလုပ်တွဲလုပ်ခဲ့တယ်ဟလာဥက္ကမောင်ဆွေတို့လိုဦးတန်းကြီးတို့လိုလူတွေကလည်းခွဲထွက်သွားပြီးတော့ NDF ဆိုပြီးတော့ပါတီထောင်ခဲ့တော့ကျွန်တော်တွေ့ရတယ်သူတို့ကအခုဆိုရွက်ကောက်ပုတ်မှဖြစ်တယ်ထဲကနိုင်ငံရေးအခင်းကျင်းနေတဲ့ပတ်သက်ရင်ဒေါ်အောင်ဆန်းစုကြည်ဘလူးချင်းဆိုင်ကြရရှိမယ်လို့ကိုယ်မျိုးထင်တယ်โอเคกูပြောနေရဥယောပတန်တမန်တချို့နဲ့ခုနမျိုးတရားဆုလူလူမျိုးကြီးပြောနေတာဒီရွက်ကောက်ဝဲပီကလာမှာဒီအတိုက်ခံဒီရေစီးရပင်မရေစီးရတမျိုးဖြစ်မယ်ပေါ့သူတို့ပြောသူတို့ဆိုလို့ရင်းတဲ့သဘောကတော့ခုနလိုရွက်ကောက်ဝဲမှာအနိုင်ရလာတဲ့လူတွေကဒါအဓိကအတိုက်ခံတွေဖြစ်လာမယ်လို့ဆိုလိုတာဒါပေမဲ့ဒီတောက်လျှောက်ကအခုရဲ့အတိုင်းပဲလေနိုင်ငံပါတီတွေကအကုန်လုံးကသူတို့ကဥမာသူတို့ရှင်ဒီနိုင်ငံလုံးညွန်ရင်းကိုစိန်ခေါ်နိုင်တဲ့ပြဿနာတွေပေါ့ဒီနိုင်ငံချင်းသားကိစ္စလောမျိုးတွေနောက်တစ်ခုကတိုင်းသားလူမျိုးစုကိစ္စလောမျိုးတွေဆိုတော့လုံးဝမပြောသလောက်ပဲလေခင်ဗျပြောချင်တာတော့ဆန်းစုကြည်ကလွတ်လာတဲ့အခါမှာလည်းအရင်လိုပဲနိုင်ငံရေးဩဇာအာဏာရှိနေဦးမယ်လို့ပြောတာပေါ့ဟုတ်ကဲ့အထူးသဖြင့်ဒီမြန်မာဒီနိုင်ငံ delay မှာဆိုလို့ရှင်ကအားလုံးကဒီခုနမျိုးသူရဲကောင်းဝါရာကိုသူရဲကောင်းကိုကိုယ်ဝယ်တဲ့ဥစ္စာပဲဟုတ်ဒီနာဖာစာနာဖာဆိုလို့ရှိရင်လည်းခုနမျိုးဒီသူတို့နေပြည်တော်နဲ့ခုနလိုမင်းမျိုးဆက်သက်ကိုဆိုမှာအေးအနော်ထားမင်းတို့ဒီခုနဘေးရင်တော်တို့ဒီအလောင်းဖျားတို့ရဲ့ရုပ်ထုကြီးတွေကိုထုတ်ထားတယ်ဒါအကုန်လုံးကပြောမှဆိုလို့ရှိရင်ဒါသူရဲဝါရကိုပြန်ပေါ်တာပဲလေဒီလိုပဲမြန်မာလူလူမှာလည်းခုနမျိုးတိုက်ပွဲဝင်တဲ့လူတွေခုနလိုလူခွင့်ချိုးပေါင်းမှုတွေကိုရှေ့တဲ့ရှေ့တန်းကနေတိုက်ပွဲဝင်တဲ့လူတွေကိုပဲသူတို့ကဒီခေါင်းဆောင်တင်တာဟုတ်စေစောအခန်းတဲ့လူတွေဟုတ်ကဲ့အထူးသဖြင့်ဒီသူနာလိုကသူတို့ကိုစားပြုတဲ့လူပေါ့လက်ရှိအခြေအနေကခုနမျိုးနိုင်ငံပါတီအားလုံးကအဲ့လောက်ထိကိုနားဖောက်စိတ်မခေါ်ရဲဘူးပြောမယ်ဆိုတော့လူတို့လုံးဝအလုံးစုံကိုစားမပြုဘူးလို့လည်းပြောလို့ရတယ်ဒါလူတို့ဘက်ကခံစားချက်ပေါ့အဲ့ဆိုနားဖောက်စိတ်ဆိုတော့ဆက်ပြီးစိန်ခေါ်နေဦးမှာတော့ဒေါ်အောင်ဆန်းစုကြည်နဲ့သူ့နောက်ကသူတွေပဲဖြစ်တယ်ပေါ့ဟုတ်ကဲ့ဟိုအထူးသဖြင့်တော့ဒေါ်အောင်ဆန်းစုကြည်နဲ့ခုနမျိုး87မျိုးဆက်ចောင်းသားကောင်းတော်နေပေါ့87မျိုးဆက်ចောင်းသားကောင်းတော်နေဆိုလို့ရှိရင်ဒါသူတို့က90မှာလည်းအနိုင်ရတဲ့လူတွေမဟုတ်ဘူးအဲ့မဲ့ကုနာသူတို့လွတ်ပြီးရဲ့နောက်ပိုင်းမှာအစိုးရကိုစိန်ခေါ်နေတဲ့လူတွေကတော့ပင်မအတိုက်ခံဖြစ်ဆက်ပြီးတော့ရှိနေမယ်လို့ကျွန်တော်ယူဆလို့ရတယ်။ဒေါ်အောင်ဆန်းစုကြည်ကဒီနေရင်ချင်းကြနေတဲ့ကာလာတော့ကလည်းအတန်ထွက်လာတာရှိတယ်။ဘာလဲဆိုတော့နိုင်ငံရေးဆက်လုပ်မယ်မလုပ်ဘူးဆိုတဲ့ဆိုင်သူကလူမျိုးလုပ်ငန်းတွေပို့လုပ်မယ်။ပညာရေးလုပ်ငန်းတွေပို့လုပ်ချင်တယ်ဇောင်းပွေးပြီးလုပ်မယ်ဆိုပြီးတော့ပြောလာတယ်။တစ်ချိန်တည်းမှာပဲ NLD ပါတီကအခုဆိုတော်ဝင်ပါတီမဟုတ်တော့ဘူး။ဆိုတဲ့အခါကျတော့ဟိုတချို့ကတွက်ကြတာတကယ်လို့များတော်ဆန်းစုကြည်ကနိုင်ငံရေးမလုပ်တော့ဘဲနဲ့လူမှုရေးအလုပ်တွေပညာရေးလုပ်ငန်းတွေ NGO ဆန်တဲ့လုပ်ငန်းမျိုးတွေဇောင်းပေးပြီးများလှုပ်လာခဲ့ပြီဆိုရင်မြန်မာနာဖတ်စစ်ဗိုလ်ချုပ်တွေအနေနဲ့ဗိုလ်ချုပ်မွေးတန်းချွေအနေနဲ့တက်ချုပ်ကြီးအနေနဲ့ပေါ့လေနော်သူ့ကိုဓာတ်ရိုက်ဟလာ NA ရှိတယ်လို့မယူဆတော့ဘူးဖြစ်နိုင်မလားဆိုပြီးတော့ထွက်ဆတဲ့တွေးခေါ်ကြတယ်လည်းရှိတာကျွန်တော်တွေ့ရတာဘလို့ထင်လဲအဲ့မှာကျွန်တော်ကတော့ပြောစရာနှစ်ချက်ရှိတာပေါ့နော်ပထမတစ်ချက်ကဒေါ်အောင်ဆန်းစုကြည်ကသူ့ရဲ့ဒီနိုင်ငံရေးသွားနေတဲ့လမ်းကြောင်းကိုဆွတ်လွတ်မလားဆိုတဲ့ကိစ္စပေါ့ဒါပေမဲ့အဲ့ဒါကလည်းပြန်ပြီးတော့ကျွန်တော်တို့ကြည့်ရမှာတစ်ချက်ကအခုဆိုရင်ဒါမကြသေးခင်ရက်ကဆိုလို့ရှိရင်ဒါဒီ NLD ရဲ့ရည်တည်မှုနဲ့ပတ်သက်ပြီးတော့ဒါစစ်အစိုးရကိုတရားစွဲဖို့လုပ်တာတွေရှိတယ်ဒါဆိုလို့ရှိရင်လည်းဒါတစ်ဖက်ကသူကနိုင်ငံရေးနဲ့သွားနေတဲ့လမ်းကြောင်းကိုအစပြောက်မသွားအောင်ဆိုတဲ့ဆိုပြီးတော့ကျွန်တော်ကောက်ယူလို့ရတယ်နောက်ကိုအောင်စောပြောထားတဲ့အချက်ထဲမှာအကယ်၍မြောင်တောင်စန်းစုကြည်ဟာဒီလူမှုရေးလုပ်ငန်းတွေကိုဇောင်းပေးပြီးလုပ်မယ်ဆိုရင်ကျွန်တော်အမြင်ပေါ့နော်ဟုတ်ဘူးဂျုံမူးကြီးကတော့ तू ကတော့ရန်သူဖြစ်ဆက်ပြီးတတ်မှတ်မယ်လို့ကျွန်တော်ထင်တယ်ဘာဖြစ်လို့ကျွန်တော်ကဒီလိုထင်သလဲဆိုရင်အဓိကပြည်တွင်းမှာဒီစစ်ဘုချုပ်တွေကပြည်သူတွေကိုကြောက်နေတာပြည်သူတွေကထောက်ခံမှုသူတို့ဘယ်လိုပဲလုပ်လို့မရဘူးမရဘူးဆိုတဲ့အချိန်မှာတောင်စန်းစုကြည်ဒါလှုပ်ရှားခဲ့ရင်ပြည်သူလူထုကသူ့ကိုပါမှာပဲဒီလိုအဖြစ်အပျက်မျိုးတော့သူတို့ကြိတ်စိတ်မယ်ထိုင်ကြည့်နေမယ်လို့တော့ကျွန်တော်မထင်ဘာလို့ဆိုလူလူအားပါလာရင်သူတို့ထိမ့်သိမ့်ဖို့ခတ်သွားမယ်ဆိုလို့ရှိရင်ဒေါ်ဆန်းစုကြည်ဒီခုနကိုယ်မျိုးလည်းပြောသွားတယ်ပေါ့ဒီဩဇာဆက်ပြီးတော့ရှိနေမယ်ဒီဩဇာကိုအချိန်မရွေးပါဝါတစ်ခုဖြစ်ပြောင်းလိုက်လို့ရတယ်လူလူကိုစီယုံနိုင်နေဆိုရင်အဲ့တော့ကျွန်တော်အဲ့လိုမျိုးတွေးတယ်ပေါ့အဲ့လိုဆိုရင်တော့ကျွန်တော်တို့အဲ့လိုကြောင်းနှက်ကြက်ကစားလို့ဖြစ်နေမှာပေါ့တဘောကဟလာဒေါ်ဆန်းစုကြည်အချိန်မပြန်ဖမ်းလို့ရနေတာပဲသူပြင်ဒီဟိုဒီဘောဂျုံမူးတန်းရှူရအဓိကကြောက်တာသူကလူလူနဲ့ဒေါ်သွားဆိုရင်ထိမှကြောက်တာအဲအကြောင်းပဲခုနကဒီဘဲင်းလိုဟာမျိုးတွေဖြစ်လာတယ်နောက်ခလူကရခိုင်ပြည်နယ်မှာဆိုလို့ရှိရင်ဒီဘဲင်းမဖြစ်ခင်ရခိုင်ပြည်နယ်မှာဆိုလို့ရှိရင်လည်းအဲမူလူလူနဲ့ထိတွေ့မှာလို့ဒီအာနာမိုင်နဲ့တားဆီးရရှိရလေသူဒီဒေါ်သွားဆိုရင်ခုနကမျိုးလူမွေးလုံငန်းတွေလုံးတယ်ဆိုတော့မှဒါဆေးဆိုးအောင်ဆက်ပြီးတော့သူကနှောက်ချက်မနေပါဘဲအခုမှဆိုကျွန်တော်တို့ဒီကိုကျော်ဒီရွှေရှင်မင်းသားကိုကျော်သူတို့နိုင်ငံကိုကြီးမှုအသိန်းလောက်တာတော့မှဒါကိုသူကချက်ခိုင်ဖွံ့ဖြိုးရေးအသိန်းအနေနဲ့အစားထိုးနေတာရှိတယ်လေဝင်လူတာပေါ့လေဟုတ်တယ်ဝင်လူတာပေါ့အ
ဲ့တော့အမျိုးသားဒီမိုကရေစီဖျက်ရွာလုံးမယ်ဆိုရင်ဒီတက်ကိုပို့ပြီးတော့သူတို့စိန်ခေါ်မှုနဲ့တတ်မှာပါပဲဆိုတော့နောက်အစိုးရအသစ်ကလည်းမျှော်လင့်နေကြတာကခံမှန်းထားကြတာပေါ့လေအဲနာဖာစစ်စွဲပါတီတွေပဲအာဏာရလာမယ်ဆိုတော့အခင်းချင်းတက်လို့ပြောတော့လဲပဲဒီလူဟောင်းနေနေပဲဟလာတက်ကြမဲ့သဘောရှိတဲ့အခါကျတော့ဒေါ်ဆန်းစုကြည်နေတဲ့ challenge လို့ပြောလို့ရတယ်အခက်အခဲတွေရင်ဆိုင်မှုတွေအများကြီးကြုံအောင်မယ်လို့ကျွန်တော်ထင်တယ်ဒါပေမဲ့တစ်ချိန်တည်းမှာပဲကျွန်တော်မြင်တာကတော့တကယ်လို့များလွတ်ခဲ့ပြီဆိုရင်ပေါ့လေကျွန်တော်တို့ကလည်းဒါမှန်းစာပြီးပြောနေတာပေါ့လွတ်ခဲ့ပြီဆိုရင်ပေါ့လေကျွန်တော်တို့မိကုံးထုတ်ချင်တာကတော့ဒေါ်ဆန်းစုကြည်ကအခုလိုတည်နေတဲ့နိုင်ငံရေးကိုနိုင်ငံရေးပြည်ရဲ့ကြွကြွနဲ့ဘလို့သူကပြန်ဖို့ဆောင်မလဲတခြားလို့သူပြောခဲ့တာကတော့ dialogue တွေ့ဆုံဆွေးနွေးရေးဟလာအမျိုးသားရင်ကြားစေရေးကိုသူကအမြဲတမ်းခေါ်ခဲ့သူဖြစ်တယ်ဒါပေမဲ့စစ်ဘုတ်ချုပ်တွေတစ်ဖက်ကနားအောင်လောင်ဒါမှမဟုတ်ရင်လည်းစစ်ဘုတ်ချုပ်တွေမလားမနေရအောင်ဒီစကားပြောမဲ့ဇပွဲစီကိုမရောက်ရအောင်တွန်းပို့နိုင်မဲ့အင်အားလဲဒေါ်ဆန်းစုကြည်မှာနည်းရတယ်လို့တချို့ကနေဝေဖန်ကြတာကျွန်တော်တွေ့ရတယ်အခုဆိုရင်ပဲ NDF ကရှိလာပြီဟလာမြန်မာပြည်တွင်းဝင်ပြီးတော့အကူအညီပေးလုပ်ငန်းတွေ INGO NGO လုပ်ငန်းလုပ်ချင်နေတဲ့လူတွေလည်းအများကြီးဖြစ်တယ်အဲ့တော့ဒေါ်ဆန်းစုကြည်ကဒီအနောက်နိုင်ငံကနေထားထားတဲ့ sanction ပေါ့လေဟလာပိတ်ဆို့မှုတွေကိစ္စတွေစီးပွားရေးပိတ်ဆို့မှုကိစ္စတွေမှာသူ့ရဲ့တဘောတာကဘယ်လိုရှိတယ်လဲအဲ့ဒါအရေးကြီးတယ်ထင်တယ်အဲ့ဒီမေးခွန်းကိုလည်းကျွန်တော်သတင်းတောက်တွေပြည်ရင်းပြည်ပသူတွေအကုန်လုံးကနိုင်ငံတကာရောဟလာအစိုးရတွေရောဒီဟာကိုပထမဆုံးသူလွတ်တဲ့နေ့မှာမေးမယ်လို့ကျွန်တော်ထင်တယ်ဒေါ်ဆန်းစုကြည်ရဲ့တဘောတာကဘယ်လိုရှိလဲတစ်ချိန်တည်းမှာပဲဒေါ်ဆန်းစုကြည်လွတ်လာပြီဆိုရင်တော့အားလုံးကအော်တောင်းနေတဲ့ကြိုးစိုးကြမှာအမှန်ပဲဒါပေမဲ့ရင်ထရေးနဲ့စောင့်ကြည့်နေမဲ့သူတွေထဲမှာလည်းဗိုလ်ချုပ်တွေအပြင်သူနဲ့ပတ်သက်ပြီးတော့သဘောထားမတိုက်ဆိုင်တဲ့သူတွေဟာလားပြည်တွင်းရောပြည်ပရောရှိမယ်လို့ကျွန်တော်တို့ထင်တယ်။ကဲအဲ့ရောအဲ့ဒါကိုသုံးသပ်ပြပါအောင်။ဟုတ်ကဲ့အဲ့တော့သူကဒေါ်သန်းစုကြည်ကသူ့အနေနဲ့ခုနမျိုးလွတ်လာလို့ရှိရင်တော့သူပြင်ခုနလိုဒီပိတ်ဆို့ရေးဝင်မှုတွေနဲ့ပတ်သက်ပြီးတော့သူပြတ်သားရဲ့ policy တူကိုပြောရမှာတဲ့။ဒါပေမဲ့သူကတောက်လျှောက်ကတော့သူကပြောခဲ့တာရှိတယ်။ဥမာဒီ 3D fan တို့ပါတော့ဒီပြန်ဝင်လာတာပေါ့ဒေါ်သန်းစုကြည်ရဲ့ခုနလိုဒီသူကခွင့်ပြုတဲ့ကြမ်းရမှာသူကအမေရိကန်ပြန်ဆုံးဖြတ်တယ်လို့ဒါထွက်နေတဲ့သတင်းတွေရှိရလေသူမှတော့ဒီပြတ်သားရဲ့ဥစ္စာတခုတော့ရှိရလို့ကျွန်တော်ယူဆလို့ရတယ်နောက်တစ်ခုကသူအနေနဲ့တခုလုပ်လို့ရတာဒီတိုင်းတိုင်းအင်အားစုတွေနဲ့ဘယ်လိုမျိုးပူးပေါင်းဆောင်ရမလဲထွက်လာလို့ရှိရင်ဒါပေမဲ့အဲ့ဒါကိုလည်းနားမစစ်ဆိုကြံ့ရမဟုတ်ဘူးဟုတ်တယ်မလားအဲ့ဒါလည်းမကြံ့မဟုတ်ဘူးကိုခက်တန်အောင်ဟုတ်ကဲ့ခုနကိုအောင်စောထောက်ပြသွားသလိုပေါ့ဒေါ်ဆက်စုကြည်ဟာဒလွတ်လာပြီဆိုရင်အနည်းဆုံးတော့နည်းနည်းပြောင်းလဲနေတဲ့အခင်းချင်းတက်မှာသူကပြန်ပြီးတော့ဟိုရင်ဆိုင်ရမှာဟုတ်ရင်ဆိုင်ရမှာဆိုတော့ကျွန်တော်မြင်တာကတော့အဲ့ဒီမှာဟိုမှာ NLD ရဲ့ရည်တည်မှုပြဿနာရှိတယ်ပေါ့နော်အစိုးရဥပဒေစစ်အစိုးရဥပဒေအတိုင်းပဲဖြစ်သည့်တိုင်အောင်ပေါ့နော်နောက်တစ်ချက်ကဟိုမှာ NDF ပေါ့မြို့သားဒီမိုကရေစီအင်အားစုလိုမျိုးဒီသူရှိရခွဲထွက်သွားတဲ့အင်အားစုမျိုးတွေနောက်တစ်ခါကခုနတတိယအုပ်စုလိုမျိုးအင်အားစုတစ်တွေပေါ့ဒါတွေရောကျွန်တော်မြင်တာကတော့ဒါအခင်းချင်းတက်တယ်เนาะဒီအခင်းချင်းတက်တယ်ကတော့ဒေါ်အောင်ဆန်းစုကြည်လွတ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူတို့ကတော့ကြိုးစားရတဲ့ဆိုင်သူတို့စောင့်ကြည့်မဲ့သဘောတွေရှိတယ်လို့ကျွန်တော်တို့ထင်တယ်အဲ့တော့ကျွန်တော်မြင်တာကတော့နိုင်ငံကားရောထဲရောပြောနေကြတာဒေါ်အောင်ဆန်းစုကြည်တယောက်တည်းလွတ်ပေးတာနဲ့မလုံလောက်ဘူးဒေါ်အောင်ဆန်းစုကြည်ပါဝင်2000သောအာနိုင်ငံရေးကျင်းသားတွေဟာလာတန်ခါတော်တွေပါဝင်ပေါ့လေတို့ပြဖို့အရေးကြီးတယ်ဆိုပြီးဆက်ပြီးတောင်းဆိုကြမယ်လို့ကျွန်တော်ထင်တယ်ဒါပေမဲ့တစ်ချိန်တည်းမှာပဲဒေါ်အောင်ဆန်းစုကြည်လွတ်တဲ့ခါတိုင်းမှာနာဖာစစ်စိုးကလည်းဒေါ်အောင်ဆန်းစုကြည်ကိုထွက်ထုတ်သုံးပြီးတော့အဖိအားပေးမှုတွေကိုသူက short လေးရှိတယ်ဆိုတဲ့ခါကျတော့အာဆီယံပါဝင်ဟာလာကမ္ဘာကုလသမဂ္ဂအနောက်နိုင်ငံတွေကဒေါ်အောင်ဆန်းစုကြည်လွတ်ပြီဆိုတော့အားလုံးကဝမ်းမတတချိုးဆိုကြအောင်ပါအမှန်ပဲဒါပေမဲ့တစ်ချိန်တည်းမှာပဲအားလုံးမေ့ဖို့အရေးကြီးတာကတော့ထောင်နေတဲ့မှာလူနှစ်ထောင်ကျော်ရှိနေသေးတယ်ဖုန်းတော်ကြီးတွေရှိနေသေးတယ်သူတို့လွတ်ဖို့ရည်ကြီးတယ်ဆိုတဲ့ကိစ္စပေါ့လေဆိုတော့အဲ့ဒါတွေကိုကျွန်တော်ထင်တယ်နိုင်ငံတကာရောပြည်တွင်းရောပြည်ပရောဆက်လက်မှတ်တဲ့တောင်းဆိုဖို့တော့လိုလိမ့်မယ်လို့ကျွန်တော်တို့ထင်တယ်ကျေးဇူးတင်ပါတယ်ခင်ဗျာ